ကာလီကိရတကြကုလာတော်ဒီဒီဘုရားသာသနာလေးပဲဖြစ်နေဘူးဘုရားကာလီမြတ်စွာဘုရားပါတယ်လေသတ္တထေရှားရှိတာခဏနော်ဒီလည်းပြန်ရင်တော့ဘုရားသာကာလီလို့ဟောလို့ရတာပေါ့နော်ဘုရားသာကာလီဘုရားသာသမီးလို့နော်မေတ္တတော်ထေရှားဆိုတာလေးကိုထည့်ကျင်တော့စီဝမာနဟုတ်တယ်မလားစီဝမာနတာမေတ္တတော် ဘုရားသာဇီဝမာနာသမေယီတကြကုလာတော့နော်တကြကုလာတော့တာကိဝေမင်းမျိုးနဲ့မှနော်တာကိယာပါသူနဲ့ဒါလဲကုလာတော့တကြနံကုလာတော့နော်တကြနံကုလာတော့ဥပ္ပဒီပုတ်ခွဲလိုက်နေဖြစ်တာပါပဲနော်တကြနံကုလာတော့တကြနံကိုပဲထူဆောက်လိုက်တယ်တာကိယာပါသူနဲ့ကုလာတော့နော်အာတာကိယာနဲ့တကြကုလာတော့တာကိဝေမင်းမျိုးမှဆွေဆက်ဖို့လေးထည့်လိုက်ပါဘာလဲလဲဖွဲ့၍ ဒီကမိတော်အတွက်ယူအတ္တိပုရိသသဟတာနိရှစ်တောင်းကုံသောယောက်ျားတို့သည်ပပ္ပစေသူယံအပြုကုန်၏အတ္တိပုရိသသဟတာနိနော်အတ္တိပုရိသသဟတာနိရှစ်တောင်းကုံသောယံအဲ့ဒီအတ္တိပုရိသသဟတာနိကိုဘယ်လိုဖွင့်မလဲပေါ့နော်ဘယ်လိုဖွင့်မလဲဆိုရင်ဒီသင်္ချာမျိုးသားကဘာသင်္ချာမျိုးသားလဲနော် ဘုရားပါတယ်သံဗန္ဒသင်္ချာလို့ကုဏိတသင်္ချာလို့မိတ္တကသင်္ချာလို့နော်မိတ္တကသင်္ချာဆိုရင်ဗာလဲပေါင်းတာဟုတ်တယ်နော်ညာဟိုမိတ္တကသင်္ချာလို့ယူဆမယ်ဆိုရင်သဟတတထောင်းဗာလဲဒုတိယ80ထောင်နဲ့80နဲ့ပေါင်းလိုက်ဆိုတော့ထောင်းထောင်းနဲ့ပေါင်းလဲ80နော်အဲဒီဟိုမိတ္တကလို့ဒီသံဗန္ဒလို့ကြတော့အဲ့လိုပါကုဟာကုလိုဂျင်နာကမြောက်ချင်တာဟုတ်တယ်မလားမြောက်တယ် ဆိုတော့ဗာသင်္ချာလဲကုဏိတသင်္ချာဒါကြောင့်သင်္ချာအမျိုးသားလေးပေါ်တော့နော်အဲ့ဒါလေးထည့်လိုက်ရရတယ်နော်80ပြင်းမြောက်အောင်တော့ယောက်ျားတစ်ထောင်ဟုတ်
ော်ဒါမျိုးပေါ့နော်ဖြစ်တယ်ဖြစ်နော်ဝိတ္တရာတိနုဒီ18ဘောဆိုတော့ဖြစ်တယ်ဖြစ်ဆိုတာကိုလုံးဝမယ်အတိတိယအတိတိယကုဏိတာနော်အတိတိယကုဏိတာအတိတိယ80ဖြစ်ကုဏိတာမြှောက်အောင်တော့ပြောမှာသဟတာပုရိတာပုရိတာကိုလည်းထည့်ခြင်းရိုးယောက်ျားတွေပုံပါတယ်လေမင်းသားတွေဆိုတော့ကုမာရပုရိတာလို့ရာဇပုရိတာလို့နော်အဲကုမာရပုရိတာဆိုတော့ပိုကောင်းမယ်မင်းသားတို့ဒီဟုတ်တယ်မလားမင်းသားဖြစ်ကုန်တော့ယောက်ျားတို့ဒီသုံးတော့မသုံးကုမာရဆိုရင်ကိုပြီးတယ်နော်ဟုတ်တယ်မလားနော်အတိတိသဟတာပုရိတာအတိတိယကုဏိတာသဟတာဘာသာကုမာရနော်ဘာသာကုမာရမင်းသားတို့ဒီမင်းသားတွေကြီးပဲရှင်းတော့မလားနော်အတိတိယကုဏိတာသဟတာကိုလည်းဖွင့်လိုက်တယ်ပါလေသဟတာဘာသာကုမာရသဟတာရာဇကုမာရာပုရိတာကိုပြန်ဖွင့်လဲဘာမှထည့်ခြင်းလည်းရပါရဲ့နော်အတိတိယကုဏိတာဟာသဟတာပုရိတာသဟတာပုရိတာဘာလို့လဲမရဘူးလားရတယ်နော်ကိုဘာမှမရဘူးငွေရှိဟာအတိတိနဲ့သဟတာကိုကိုချင်းလို့ခတ်နေတယ်ဆိုတော့ပုရိတာကိုချင်းလိုက်ရင်မရဘူးလားပုရိတာဒီနေမှာရိုးရောက်ကြတယ်ဘုံပါလေရာဇကုမာရာနော်အတိတိရာဇကုမာရာသဟတာနီဘယ်လိုလုံးဝဆိုရင်လဲလက်ခံပါလေဟုတ်တယ်မလားအတိတိရာဇကုမာရသဟတာနိပပစိန်တို့ဉာဏ်ပြုကြပုံကြီးကိရနဲ့ပြောတော့ပပစိန်တို့ကိရနော်ပပစိန်တို့ဉာဏ်ပြုကြပုံကြီးနော်ပပစ္စနော်ပပစ္စဉာဏ်ပြုကြပုံကြီးပထမမေဝသိကြပံဒီပပစ္စဆိုတာတို့တွေနဲ့ခေါ်ရင်နော်အာပပစိန်တို့ကိရပမနဘာဝဥပခိစိန်တို့ဒါတော့အိဗေထိရှားအောင်လို့တာပါနော်ပပစိန်တို့ကိရသမနဘာဝဥပခိစိန်တို့ကိရာဘုရားပုညနေတယ်လို့ဟောရမယ်ခလူဟုတ်တယ်မလားရှင်းပါလေဖွင့်ခဲ့ပါတယ်နော်တမနာဘာဝံတမနာဘာဝံဥပကိစ္ဆေတုခလူပပ္ပဇေတုကိုဘာမရဘူးဆိုလဲပပ္ပဇံကရိတုဆိုရင်လဲကိရာပဲဟုတ်တယ်မလားနော်ဘူဂရာသဝတ္တရဏဇာဝကနဲ့သုံးတယ်ပပ္ပဇံကရိတုပပ္ပဇံနော်ယံပပ္ပဇံသမဏပပ္ပဇံနော်ဉာဏ်ပြုခြင်းကိုအိယတိတော်လို့ဟောထားခြင်းကိုကရိန်သူကြည့်ကြုံဘူးဘာလို့လဲရတာပဲဟုတ်ပြီလားပပ္ပဇံကရိန်သူနော်သမဏဘာဝဥပါဒိရှင်သူခလူကိရာနဲ့ပြောမှာဆိုတော့ပပ္ပဇံသူကိရာသမဏဘာဝဥပါဒိရှင်သူခလူဟောဒါလို့သုံးလိုက်ချိန်လိုက်အောင်နော်ညာပြီတေတံသောအိညာတော်သောနော်သောသူဗါလဲခရကမရှိသည်သောဘာလာတူဆိုတော့တာတိတော့ခရကဖြီတော့တာတိတော့ခရကဖြီတော့သောတာတိတော့ခရကဖြီတော့တေတံတေတံဘာလဲသူရှင်းတော့ကုန်တော့မင်းသားတို့တွေ့ဟုတ်တယ်မလားတေတံကာရိတာနံအတိတိပုရိတသဟတာနံအဘောဟာကိုပြန်ဆွဲပဲပုရိတသဟတာနံဆိုလဲရပြီနော်တေတံကာရိတာနံပုရိတသဟတာနံအတိတိဘောတေတံဓာတိဒါနအတိတိပုရိသသဟတာနပညာတော်တဘာပါဝင်ဒီဧကောဇလုံးနဲ့ချင်းရင်တော့ဧကောပဲနော်ပညာတော်ဧကောနော်ဧကောရှိရတကယ်လို့ထည့်ခြင်းအဘန္တော်ဧကောနော်အဘန္တရောပါလေအကျုံးဝင်တော့အတွင်းဝင်တော့ဟုတ်တယ်မလားအဘန္တရောအတွင်းဝင်တော့နော်အဘန္တရအတွင်းနဲ့ဖြစ်တဲ့အန္တောစာတဆိုတော့ဝင်ဖွားတဲ့ဘာညာနဲ့ရောနေမှာဆိုလို့ပြောတာနော်အဘန္တရောအကျုံးဝင်တော့ဤကောဟောဒီဟောဒီရောပါလို့ပါမလဲစက်ပုတ်အနေနဲ့တဲ့ဤဒီဤဒီလို့ဤဒီဧဝံဤတို့ဤဒီဧဝံThank you.
ပိဋိဝံဤလိုအထောအနတ္တိဘေကိုဝိရိဒဝတိယိနောက်လည်းဒုတိယဘာဘုရားကလေးဘုရားသာဇီဝမာနသမယေတရားကူလာတော်ဒါကိယရာဇုနံကူလာတော်နေကမိတဝါအတိဒီပုရိသသဟသနိအတိဒီယာဂုဏိတာသတ္တရာဇကုမာရာပပဇိန်ဒုကိတာသမဏဘောင်ဥပပိဇိန်ဒုခလူတောတာရိတောခရကထေရောဧသံဒါရိတာနံအတိဒီပုရိသသဟသနံအညတရောဤကောဟောတိဣတိဧဝံအထောဝိရိတဘောဟုတ်ပြီပါဠိမှာရှိတော့ပုရိသသဟသနိလို့သဟသနောက်ကထားတဲ့အတွက်တို့ဘယ်လိုရှိရလဲနော်ဒီနှစ်ပုံလင်းနဲ့ရှိတယ်တို့ဒီဖွင့်လိုက်တဲ့အခါမှာတော့အတိဒီယာဂုဏိတာလို့ဖွင့်တယ်ဘာလို့လဲဆိုတော့ရာဇကုမာရနောက်ကထားလို့ဟုတ်တယ်မလားသဟသရာဇကုမာရတထောင်သောမင်းသားတို့သည်မင်းသားတို့ကိုသွားရမှာဟောသဟသကတော့နောတန်သောင်းလေးစုံနဘုံဤကုန်းနဲ့ဒီနာနဘုံနှစ်ပါးဝင်သွားတာဟုတ်ဟုတ်ရမလားအသင်္ချာသရာတို့နဲ့တွဲရင်သူ့ရဲ့စက်ပုတ်တို့မူရင်းသင်္ချာသရာတို့ရဲ့လိန်တို့ဒါလေးတွေကိုသတိထားဒုစက်ထားတာသုံးနေမဲ့မျက်လက်ဘူးဟုတ်နောက်ပြပါလေလေသူတရားလေးတွေကိုဒီဒီဒီလိုဟုတ်ရမလားတန်သောင်းသိစုံနဘုံနှစ်ပါးဟုတ်နော်ပေါ်တိတုံးကြီးခေါ်ပြီးနီသိစီတို့စုဖက်ဝင်လို့ဆိုဟဲ့တော့ဒီသင်္ကေတလေးတွေနဲ့ချိန်သွားတယ်ဆိုတာလေးကိုကိုယ့်အကိုလက်ခံတာနော်ဆိုလိုက်ရပြီးတော့ဒီဇာတ်နံပါတ်1နဲ့ပြည့်နေပတ်သက်ပြီးတော့ပြည့်ပြီးသွားတယ်ဘုဒ္ဓဘုရားရေဘုဒ္ဓသာဇီဝမာနသမယေသစ္စာကုလာတော်ကာကိယရာဇုနံကုလာတော်နေကမေတော်ဝါသတိတိပုရိသသရသနိအတိတိယဂုဏိတာနတ္တသုကနော်နတ္တသုကဝတ္တခွဲဝေတောင်နေဆုံးဖြတ်ပါဋ္ဌထိပ်ပဲရည်စီကျယ်သတ္တကာရမအထုကမနံသုတ္တံသဝတ္တဝိုင်ဝံသဝဏနံပါဋ္ဌထိပ်ပါယဝိနိစေယံသံပံကာရပန္နံအရိတိုင်းမဲ့ပေါ်ပြီးခုနတ္တနံပါတ်2နော်တက်ဆိုတဲ့အတိုင်းပဲကျန်တက်နေပါလေကျန်ထွက်ဟုတ်ပြီလားကျန်တက်ကျန်ထွက်ကိုသွားရမှာမောနုနေခွေးဒီဝိဉ္ဇဉ်ကခံဒီရပါရိတ္တပါရိတ္တရာရေဖတ်ထားမယ်။ကျန်တက်တွေနဲ့ပတ်သက်ပြီးတော့သူပြောတာတွေကတော့အခြေခံမကြောက်သူကဆိုလုံရင်းတော့ပဲနမူနာတော့ပဲတက်ပြ။အဲဒါကြောင့်အခြေခံနဲ့ပြန်ဖတ်ခြင်းလည်းဆိုဒီပါဠိပါရိတ္တမျက်ရှိဦးပါဠိပါရိတ္တနိုင်မတော်တော့ဖတ်သူသူကတော့သူကဆရာလေးဆိုတော့ဒီလိုပဲဖြစ်တာနော်။ဟုတ်ပြီလား။အဲဒီလိုမျိုးရှိတယ်နော်။အဲ့တော့တို့အချိန်ကနေနည်းပြန်ပြောမယ်ဆိုကျန်တဲ့ကျန်ထွက်နော်ကျန်တဲ့နဲ့ကျန်ထွက်သူကဆိုကြတာမှာတော့ရိုးရိုးကျန်တဲ့ကျန်ထွက်ပဲဒီပါဠိပါဠိကြီးကတော့ရိုးရိုးကျန်တဲ့ကျန်ထွက်ပဲမကဘူးသူကဖိတလင်္ကာရအာဘောမှာဟိတ်တို့ဥပမာတို့တန်ခါဆင်ခိုင်းပြီးတော့ကျန်တဲ့ခိုင်းနဲ့ကျန်ထွက်ခိုင်းဖိတလင်္ကာရဆိုရင်တော်တော်များများအာဘောမှာပဲဖိတလင်္ကာရများပါတယ်အဘောမှာဟိတလင်္ကာရရနိုင်တဲ့နေရာမျိုးတွေမှာဆိုရင်ဥပမာဟိတလင်္ကာရကျန်တဲ့ကျန်ထွက်ဟောဥပမာရနိုင်တဲ့နေရာမျိုးဆိုအဘောမှာဥပမာရနိုင်တဲ့နေရာမျိုးဆိုဥပမာလင်္ကာရကျန်တဲ့ဥပမာလင်္ကာရကျန်ထွက်ဆိုပြီးတော့အဲ့လိုပြောတာနော်ဒါကြောင့်ကျန်တဲ့ကျန်ထွက်ကိုစပြီးတော့တို့ကဘယ်လိုမှလဲလေ့လာရမယ်နော်ကျန်တဲ့ကျန်ထွက်ကိုစပြီးတော့လေ့လာမယ်ဆိုရင်ဒီကျန်တဲ့ဆိုတာဘာလို့ခေါ်ရလဲကျန်ထွက်ဆိုတာဘာလို့ခေါ်ရလဲဒါလေးရယ်စပြီးတော့เนาะပုံမှန်ပါတော့ဒါလည်းတော့ဒီဥစ္စာ
မှာလည်းပြောနေတာပါနော်ဘောကြချင်းသာဆက်တွေ့ရမှတ်ပါကျန်းတက်ခေါ်သတိဟုတ်ပြီလားဘောကြချင်းသာဆက်တွေ့ရမှတ်ပါကျန်းတက်ခေါ်သတိနော်ရှေးဘောကြနဲ့နောက်ဘောကြဒါအသုံးများဆုံးပေါ့ရှေးဘောကြနဲ့နောက်ဘောကြနော်ရှေးဘောကြရဲ့ပိဋကထအဓိပ္ပာယကနဲ့နောက်ဘောကြလေအဲ့ဒီလိုမျိုးရှေးဘောကြနဲ့နောက်ဘောကြဆက်ဆက်ပေါ့အလုံးခြုံငုံသုံးသက်ပြီးတော့တပုတ်ထဲမဟုတ်ဖ ೇನೆ တပုတ်ချင်းမဟုတ်ဖ ೇನೆ နော်အရိပ္ပယ်တစုတစုချင်းဆက်ဆက်ပုံလေးအဲ့ဒီလိုအရိပ္ပယ်တစုတစုချင်းဝါကြတစုတစ်ခုတစ်ခုချင်းအခုချင်းဆိုလည်းအများဆုံးပြောတော့ဟောတခါလေးဝါကြအများကြီးလည်းရှိတယ်ဟုတ်ပြီလားအဲဒါကြောင့်ဝါကြတစ်ခုချင်းတစ်ခုချင်းဆက်ဆက်ပြီးတော့နော်ရှင်းနေတော့တဲ့ဆက်ဆက်ဟန်လေးကိုနော်မေးဖို့နေမေးသွားတယ်အာဘော်လေးဆိုတာရှောင်လွဲပြီးတော့အပြစ်တွေပြောသွားတယ်ဟောနော်အဲ့ဒီလိုမျိုးတွေနဲ့နော်ဒီတန်ခါဆင်ထားတဲ့ကျန်တဲ့နီးဒါကိုဝေါကြချန်တာဆက်တွေ့ရမှတ်ပါကျန်တက်ခေါ်သတိဟုတ်ပြီလားကျန်တက်လို့ခေါ်ပါတယ်တဲ့ကျန်ထွက်ဆိုတော့ပုံချင်းဆက်ကဆက်တွေ့ရမှတ်ပါကျန်ထွက်ခေါ်သတိနောက်ပုံချင်းဆက်ကဆက်တွေ့ရမှတ်ပါကျန်ထွက်ခေါ်သတိရှစ်ပုံနဲ့နောက်ပုံနော်တော်တော်များများကတော့ဗราณပုတ်ကနေအဗราณပုတ်ဆိုနော်ဗราณပုတ်ကနေပြီးတော့အဗราณပုတ်ဆိုဝေါကြတော်ဝေါကြမှာဗราณဆိုမှလို့သိပြီးသားနော်အဆက်ခံရတဲ့ပုတ်ဟာဗราณပဲဟုတ်ပြီလားနံပါတ်အချင်းချင်းအောင်မှနော်လာဆက်တဲ့ပုံနဲ့အဆက်ခံရတဲ့ပုံဘယ်ဟာဗာနာလဲအဆက်ခံရတဲ့ပုံ။ဟောနံပါတ်တွေရဲ့အဆက်ခံရဖြစ်တဲ့နောက်ဆုံးမိဘကဘာလို့ဖြစ်မှာလဲကိရိယာအချက်ပုံ။ဟောရမလားအချက်ပုံကအချက်ကိရိယာကိရိယာပေါ့နော်လာမျိုးကြီး။အဲ့ဒီလိုအချက်ပုံတွေအဲ့ဒီလိုဒီဗာနာပုံကနေပြီးတော့မိန်ကြတဲ့ဗာနာပုံအဆက်ခံတဲ့ပုံကနေပြီးတော့လာဆက်တဲ့ပုံကိုနော်ဘလိုဆက်ပုံဆက်နည်းတွေသရဝရဆိုကတ္တနဲ့ကရိယာသတ္တာလားကံနဲ့ကရိယာသတ္တာလားသတ်နေရင်ဆက်ပုံဆက်နည်းအသုံးနှုံးနေနဲ့မေးမြန်းအာဘော်တွေထားပြီးတော့နော်စကလုံးနေတန်းစားစဉ်းစားတော့ဘာလို့ခေါ်တော့လဲကျန်ထွက်ပေါ့နံပါတ်အချင်းချင်းလည်းဒီတိုင်းပဲဝိသေသနာနဲ့ဝိသေတရားဆိုရင်မိန်းကဗราณကဝိသေတရားဆက်ခံဖြစ်လို့နော်အဲ့ဒီဆက်ခံဝိသေတရားနေပြီးတော့ဆက်ခံဝိသေသနာဆိုသွားဒါမျိုးသွားတာနော်အဲကြောင့်ဒီတော်တော်များများကတော့ဒီနောက်ပိုင်းပုဒ်ကတွေကတော့နော်ဘယ်ပုံမှဘယ်ပုံတို့နော်ကြမ်းထွက်ပြပါဒါမျိုးတွေနေတယ်ဒီတစ်ခါလေးလည်းအဲ့လိုမျိုးပဲနေနော်ဘယ်ပုံမှဆိုတဲ့အပါအဝင်ထုတ်ပါပြီးတော့ဘယ်ပုံတို့ဆိုရင်နော်ဘယ်ပုံတို့ကြမ်းထွက်ပါဆိုရင်အဲ့ဒီပုံကဘယ်ကိုသွားဆက်တာလဲနော်ဘယ်ပုံတို့ကြမ်းထွက်ပါလို့မင်းအဲ့ဒီပုံကိုကအရင်ဆုံးဝါချားမှာလဲသူ့ရဲ့ဆက်ပုံကိုချားမှာဖတ်တဲ့နည်းရဘယ်ကိုသွားဆက်တာလဲဘယ်လိုနည်းနဲ့ဆက်တာလဲအဲ့ဒီလိုနော်သူ့ရဲ့ဆက်ပုံကိုလဲရှာနိုင်မှာဘလိုနည်းဘလိုခံနဲ့ဆက်တယ်ကတ္တကတိဆက်တယ်ကမ္မကံမီဆက်တယ်ဆက်သည်ချင်းเนาะဆက်ပုံဆက်နည်းကိုလည်းကိုကသဘောပေါက်မှာကျန့်ထွက်ဆိုတာမှန်တာပါဒါမျိုးများတော့ဂရဏီကျန့်ထွက်အမင်းများတယ်ဟုတ်ပြီလားအဲ့ဒီတိုင်းပဲသူကရှားလာเนาะအဲကြောင့်ဝကြချင်းသာဆက်တွေရမှတ်ပါကျန့်တက်ခေါ်သတိပုံချင်းဆက်ကဆက်တွေရမှတ်ပါကျန့်ထွက်ခေါ်သတိဆိုပြီးကျန့်တက်နဲ့ကျန့်ထွက်ကเนาะအချိန်ခံသဘောကအဲ့ဒီလိုလာတယ်เนาะပုံချင်းချင်းဆက်ရပုံကနေပြီးတော့အဆက်ခံရတဲ့နော်အဆက်ခံရတဲ့ပုံကနေပြီးတော့လာဆက်တက်တဲ့ပုံတို့နော်အသုံးလုံးဝါရတာလေးသလားပြည့်ညက်ပရမတ်အသုံးလုံးဝါရတာလေးနဲ့မိဉျံပြီးတော့ထွက်တာကိုချန်ထွက်နော်တဝကျနဲ့တဝကျစကားစုတစုနဲ့တစုနော်ဝကျအများနေဝကျအများဝကျအများနေဝကျအနေစသည်ဖြင့်ပေါ့နော်အဲ့ဒီလိုဒီဒုချင်းဆက်တာမဟုတ်ဘဲနဲ့ဂျန်တိုင်းနဲ့ပုံများဝကျစသည်ဖြင့်တော်ကြမှာတော်ကြအိဗေတခုမှာအိဗေတခုတို့ဆက်ဆက်ခံနေဖို့လေးသွားတာကိုဘာလို့ခေါ်တာလဲကျန်တက်ဟုတ်ပြီလားဝကြချင်းသာဆက်သွေးရမှတ်ပါကျန်တက်ပေါ်သတိပုတ်ချင်းဆက်ကဆက်သွေးရမှတ်ပါကျန်ထွက်ပေါ်သတိအဲ့ဒီကျန်တက်ကောကျန်ထွက်ကောနော်တခုတခုမှာနော်ကျန်တက်မှာလဲနော်နီးစနစ်40နဲ့ရှင်မျိုးရှိကျန်ထွက်မှာလဲနီးစနစ်ဘယ်လောက်ပဲရှိမှာလဲ40နဲ့ရှင်မျိုးပဲရှိမယ်ဆိုပြီးတော့အဲ့ဒီလိုလာအလိပါရကုန်ဒီမှာတော့ပြခန့်တာလာကတော့အကုန်လုံးမေးလို့ရတယ်။အဲဒီမှာအကုန်လုံးမေးလို့ရတယ်ဆိုရင်ခုနောက်ပိုင်းတော့မမေးတော့ပါဘူးနော်။အဲဒီနိစ္စနေ48မျိုးဆိုရဲဟိုထူးခြားတော့တာမဟုတ်ပါဘူး။အခြေခံ4ခုတည်ထားတယ်။လူစောပု္ပ္ပာပိယ4ခါကြံရုပ်တဲ့နော်။လူစောပု္ပ္ပာပိယ4ခါကြံရုပ်တဲ့လူဆိုတာကအနုတ္တိကြံတဲ့။စောဆိုတာကစောရဏကြံတဲ့။ပု္ပ္ပာဆိုတာကပု္ပ္ပာကြံတဲ့။အပိယစကဆိုတာအပိယစကကြံတဲ့ဆိုပြီးတော့အခြေခံ4ခုရှိတယ်။အနုတန်တွေနီးစီမင်းစည်းကမ်းနဲ့အညီကျန်တတ်တယ်။စောရဏနီးစီမင်းစည်းကမ်းနဲ့အညီကျန်တတ်တယ်။ပု္ပ္ပာနီးစီမင်းစည်းကမ်းနဲ့အညီကျန်တတ်တယ်။အဘိညာစကနီးစီမင်းစည်းကမ်းနဲ့အညီကျန်တတ်တယ်ဆိုတော့ကျန်တတ်ကဘယ်ဆက်သွားရလဲ။လေးချက်ဘုလူစောပု္ပ္ပာပိယ၄ဖြာကျန်ရုပ်တဲ့ဟုတ်ပြီလား။အဲ့ဒီ၄ခုမှာလဲတစ်ခုတစ်ခုမှာတဲ့နော်။အခြေ
ချိန်ကံတစ်ခုတစ်ခုမှာအနုဒန်လေးမှာနောက်ပု္ပ္ပာမှာသောရဏမှာအဘိယခကမှာတစ်ခုတစ်ခုမှာ၄မျိုး၄မျိုးစီရှိသေးတယ်။၄မျိုး၄မျိုးစီကဘာလဲဆိုတော့တုတ်ဥခေတာဥခေတာမြောက်က16ဖြစ်။နော်တစ်ခုအနုဒန်လေးမှာလည်း၄ခုရှိတယ်။နော်သောရဏ၄ခုပု္ပ္ပာ၄ခုအဘိယခက၄ခုဆိုတော့၄၄၄16ဒါပဲတုတ်ဥခေတာဥခေတာမြောက်က16ဖြစ်။တုတ်ဆိုတာကတုတ်ကနီးသောရဏေကနောက်ကိုပြန်ကြည့်ပြီးတော့ဥမာလည်းမပါဘူးခိတ်လည်းမပါဘူးရိုးရိုးဥမာခိတ်မပါတယ်ရိုးရိုးနည်းနဲ့ကျန်းပြတ်တာဒါကိုသုတ္တနည်းလို့ခေါ်ပါတယ်ရိုးသတ္တနာမှာဒီဒီနည်းပဲသုံးတယ်အဲဒီပါဠိပါဠိကမှာကျတော့သုတ္တနည်းနဲ့မကဘူးတဲ့ဥဆိုတဲ့ဥမာလင်္ကာရနည်းခေတာဆိုတဲ့ခေတာလင်္ကာရနည်းဥခေတာဆိုတဲ့ဗာလဲဥမာခေတာလင်္ကာရနည်းဥမာခိတ်တွေတန်ခါဆင်းပြီးတော့ကျန်းတက်ခိုင်းနဲ့ကျွတ်တက်ကျန်းချောက်ခိုင်းနဲ့တုတ်ဟေတာဥဟေတာမြောက်က16ဖြစ်တဲ့တုတ်ဟေတာဥဟေတာမြောက်က16ဖြစ်ဒါမျိုးသွားတယ်နော်။အော်အဲ့ဒီတော့ကျန်တက်နီ16ခုရသွားပြီ။အဲ့ဒီ16ခုကိုမှာတဲ့နော်။ဟော။ဘာဆက်ပြီးတော့လာတယ်လဲဆိုတော့တရာနီပြဉ္ညာနီပရမဏီဆိုပြီးတော့နော်။ကျန်တက်ခိုင်းလို့ပဲရ။ရိုးစာကြံနေလို့ခုဒီပါဠိပါဠိကမှာတော့ရိုးစာကြံနေမှာတော့ဒါမျိုးသုံးဖို့နော်။အဲဒီပါဠိပါဠိတွေမှာတော့တစ်ခါလေသိမြင်ရပါလို့လို့ရတယ်ခိုင်းလို့ရတယ်နော်ရာပညာပရမတ်၃ရက်မြောက်ထားလေဆိုပြီးတော့ဆက်ပြီးတော့ပြောင်းမယ်ဆိုရင်ဟော16 3ဒီဘာဖြစ်သွားမှာလဲ40နဲ့8နော်ဟုတ်ပြီလား40နဲ့8ဒီဖြစ်သွားမယ်နော်အဲဒီဒီပါပဲနော်ပေါ်မှာဆိုရင်လဲကျန်းထွက်တွေမှာဆိုရင်လဲဒီတိုင်းပဲနော်ကျန်းထွက်ဆိုရင်လဲဘယ်လောက်ပဲလဲဒီတိုင်းပဲအဲ့ဒါရာပညာပရမတ်ကလည်းစတင်ထားလိုက်ရတယ်ရာပညာပရမတ်ဆိုတာကနော်ဒီဘောရအသုံးလုံးကိုပြောတာပဲလေကတားလို့ကတိလို့ဟုတ်တယ်မလားပြုလုပ်ချင်းသိရအောင်ဆိုတော့ဦးကြီးတို့နော်အာနောက်ပြီးတော့ပါလေနော်ပထမနေ့ဆိုရင်လဲသာသနာပစ္စည်းကိုဆိုတော့ဦးကြီးသာသနာပစ္စည်းဘောင်ကိုဆိုတော့ဦးကြီးသူတို့သုံးတာနော်အဲ့ဒီလိုသုံးတာတွေနဲ့သွားတာပေါ့နော်အေးခုသာမွေတွေမှာတော့အသုံးများတဲ့ခါတွေကကျန်းတက်နဲ့ကျန်းထွက်ဆိုရင်ကျန်းတက်မှာပဲအမြင်များတယ်ကျန်းတက်တော့မှခုနောက်ပိုင်းနေမှာဆိုရင်တော့သရာပညာပရမတ်ဆိုတော့၃မျိုးထဲမှာကျန်တက်မှာဆိုသရာနီးလဲကျန်တက်မရှိတော့တော့ဘူး။ပရမတ်နီးလဲကျန်တက်ကမရှိတော့တော့ဘူး။ပညာနီးအိဗယ်နီးပေါ့နော်။အိဗယ်ပိနေတာအိဗယ်နီးနဲ့ပဲရှင်းအောင်ဆက်ဆက်ပြီးတော့မလုပ်တော့ကြလဲ။ကျန်တက်တော့ကြတယ်။ဂျာနီးဒီနီးပဲသာမွေတွေမှာအသုံးရတယ်။ဒါကြောင့်ခုနောက်ပိုင်းနေမှာဆိုရင်တော့ကျန်တက်ဆိုရင်၁၆ခုပဲရှိတယ်။သရာပညာပရမတ်ဆက်ပြီးတော့မြောက်တော့နော်ရိုးရိုးပဲရာပညာပရမတ်ထဲကအလကောင်ဖြစ်တယ်ဗာနီးပဲယူတော့လဲ။ပညာနီးပညာနည်းဆိုတာအိဗယ်ပြန်တာဟုတ်ပြီလား။ဟောပညာနည်းဆိုတာအိဗယ်ပြန်တာ။သရာနည်းဆိုတာသာဝရကတ္တကတိစတဲ့နာမည်သုံးတာ။ပရမဏီဆိုတာကပထမနည်းမှာလာတယ်ပါလေ။သာသနာပစ္စည်းပစ္စုပန်စတဲ့ပထမဝရပရမဝရတွေသုံးတာ။ကျက်တဲ့တွေမှာသရာနည်းပရမဏီတွေကိုနောက်ပိုင်းတွေမှာလုံးဝမလုံးတော့တဲ့အတွက်နော်မေးတဲ့မေးဖို့နေတော့မှမရှိတော့ပါဘူးနော်။ဒါကြောင့်ကျက်တဲ့မှာဆိုရင်ပြောရမူရင်းရရှိနိုင်တာကတော့ကြံဖန်ပြီးတော့လုပ်မယ်ဆိုရင်48ခုတွေရှိနိုင်ပါလေ။ဒါပေမဲ့ခုသုံးများတဲ့အတိုင်းဘယ်နှခုကမှတ်ရမှာလဲ16ခုเนาะဟုတ်ပြီလားလူစောပု္ပ္ပာပြည်ရ၄ဖြာကျန်းယူတဲ့ဟော၄ခုရှိသွားပြီသုဟုဟေတာဥဟေတာမြောက်က16ဖြစ်ကျန်းတက်ဆိုရင်ဒီလောက်နဲ့ရပြီဖြစ်နိုင်ကြီးမယမကလုံးမယ်ဆိုရင်တော့တရားပညာပရမတ်၄သုံးခုနဲ့ထပ်မြောက်ပြီးတော့ဘယ်လောက်ရှိနိုင်လဲ48ခုရှိနိုင်တယ်ဆိုတာကတော့မှတ်ထားပါเนาะကျန်းထွက်ကတော့အခုချိန်ထိ48မျိုးလုံးသုံးနေလုံးမှာကျန်းထွက်မှာဟုတ်ပြီလားကျန်းထွက်48မျိုးလုံးသုံးနေတယ်ဒါကြောင့်ကျန်းထွက်ဆိုရင်ရာပညာပရမတ်၃ရက်တိထားလေးကနေစပြီးတော့သုံးပေါ့ရာပညာပရမတ်၃ရက်တိထားလေးရဲ့ပြီးတော့ပါလာထုံးတယ်မှာလူစောပု္ပ္ပာပြည်ရ၄ဖြာကျန်းယူထွက်သုံးမိတာဥဒိတာမြောက်က48ဆိုပြီးတော့သူကြတော့48တိထားလိုက်ဟုတ်ပြီလားဒါတွေကကျန်းတဲ့ကျန်းထွက်ရဲ့အခြေခံတွေပါနော်ကျန်းတဲ့ကျန်းထွက်ရဲ့အခြေခံတွေကျန်းထွက်ကတော့ဉာဏ်မှလွယ်တယ်တစ်ခါတော့ပြောလိုက်ရင်လောပြီကျန်းတဲ့ကိုပဲတို့ကအဓိကလေ့လာမှာနော်ကျန်တဲ့နဲ့ကျန်ထွက်ရဲ့သဘောတည်းပဲအားလုံးကအနောက်လေဒုတိယကွာဘောကျော်ချင်းတော်ဘောကျော်ချင်းသာသုတ္တရာမှတ်ပါကျန်တဲ့ကိုတည်းပုချင်းဆက်ကသုတ္တရာမှတ်ပါကျန်တဲ့ကိုတည်းသုသောဘုရားဘိယာလေးပြကျန်ယုတ္တသုံးဧတာသုံးဥေတာဥေတာမြောက်ကစကြောဖြင့်တရာပညာပါရမသုံးရည်ဒီသာလည်းသုသောဘုရားဘိယာလေးပြကျန်ယုတ္တသုံးဧတာဥေတာမြောက်က48ဝဇာဉ္ဇာသတ္တယာမဘာကျန်တ္တကိုတ္တိဘုံချင်းသက္ကာသတ္တယာမဘာကျန်ထွက်ကိုတ္တိမူသောဘုရားဘိယာလေးပြကျန်ယူတဲ့သုံးဝေတာဥဝေတာမြောက်က16ဖြစ်တရာပညာပရမသုံး
မှာလှုပ်ထပ်ပြီးတော့တည်ရမှာဒါပြည့်ညပြမ္မတ်ကိုတော့သူပြောကြအောင်လို့သရာဇံသရာဝါရကတကတိစသည်သုံးတာပြည့်ညဆိုရင်ပါလေဒေဝေဝါရသုံးတာနာပြမ္မတ်ဆိုတာတော့ပဋ္ဌာန်ဝါရသာသနာပစ္စည်းသာသနာပစ္စုပန်အာရမဏပစ္စည်းအာရမဏပစ္စုပန်စသည်နဲ့ဆက်ဆံဟန်ကိုသုံးတာအဲဒီတော့သူကသုံးတယ်မလို့ဥသောပု္ပ္ပာဝိယအနုတန်ရေသောရဏပု္ပ္ပာဝိယစကား၄မျိုးအဲ့ဒီ၄မျိုးရဲ့စီမင်းတွေကပါလေနော်ဟုတ်ပြီလားနော်အဲ့ဒီတော့အနုတန်ရေဆိုတာပါလေဆိုတော့ရှင်းအောင်ဆက်ကတက်ထွက်လာမှတ်ပါဥတ္တန်တွေဟုတ်ပြီလားဒါတို့ရိုးသန္တနာတွေရာပြီးသားတွေပါနော်ရှင်းအောင်ဆက်ကတက်ထွက်လာတက်ထွက်လာမှတ်ပါဥတ္တန်တွေနော်စကားရှေ့စကားနဲ့နောက်စကားအဆက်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 ဟန်ကိုမလုပ်တာလဲနော်ပေါ်ပြပြီးတော့ရှေ့ဆက်လာတယ်သုံးပုံလေးဝေါ်ကြဒီပုံချင်းဆက်ပြရဲဆိုရင်ကျန်ထွက်ပေါ့နော်ရှင်းအောင်ဆက်ဆက်ဝေါ်ကြချင်းဆက်ပြရဲဆိုကျန်တက်ပေါ့ဒါကြောင့်ရှင်းအောင်ဆက်ကတက်ထွက်လာမှတ်ပါဥတ္တန်တွေတဲ့အဲ့ဒီအနုတန်တွေမှာเนาะအနုတန်တွေမှာရှေ့နဲ့နောက်ဆိုပြီးတော့ပုပ္ပနဲ့အပရဆိုလည်းမရှိရလဲရှေ့မှာကလည်းပုပ္ပအနုတန်တွေရှေ့စကားရဲ့အဆက်ပေါ့နောက်ကဆိုရင်အပရအနုတန်တွေနောက်စကားရဲ့အဆက်ဆိုပြီးတော့ပုပ္ပအနုတန်တွေပရအနုတန်တွေဆိုလာပြီးတော့လည်းမရှိဘူးလားရှိတယ်။အာရာတိုင်းမှာအများအားခါရာလာတိုင်းတော့ပုပ္ပအနုတန်တွေနဲ့အဲ့ဒီပုပ္ပအနုတန်တွေပရအနုတန်တွေအများအားရှိတယ်။ပုပ္ပအနုတန်တွေကတော့ထင်ရှားပြတဲ့အတွက်မထည့်ဘူးအပရအနုတန်တွေပဲဣဓာနီဣဓာနီနဲ့လည်းပြုခါနိုင်ဆိုပြီးတော့ပရအနုတန်တွေမလာဘူးလားလားလေနော်ဥပ္ပန္နတန်တွေရဲ့အင်္ဂါတွေကပါလဲဆိုနိဒ္ဓကရဏကမ္မဝုဒ္ဓေဤလေးတွေမှတ်လေပုပ္ပဥပ္ပန္နနိဒ္ဓကရဏကမ္မဝုဒ္ဓေဤလေးတွေမှတ်လေပုပ္ပန္နဒါလေးတော့တက္ကနောပြေးပြီးခေါင်းလုံးကိုဆွဲနေရမှာနော်ဘုရားမှာစဉ်းစားနေရတယ်ဆိုပြီးတော့နိဒ္ဓကရဏကမ္မဝုဒ္ဓေဤလေးတွေမှတ်လေပုပ္ပန္နနော်ဥပ္ပန္နတန်တွေမှာပါဝင်တဲ့စကားချက်လက်တွေနိဒ္ဓနာဤတို့ပေါ့နော်နိဒ္ဓကဆိုကရဏဆိုဖြင့်အဘယ်ဘက်ဖြင့်အဘယ်ပုပ်ဖြင့်အဘယ်ဝကြဖြင့်ဟုတ်ပြီလားနော်ဟုတ်ပြီလားမိဂရကရဏကာမဝိသေနော်ကာမဆိုတော့ဘာကိုနော်အဘယ်ရာကိုအဘယ်ပုဂ္ဂိုလ်အဘယ်ဝကြကိုအဘယ်စကားရက်ကိုအဲဒီလိုကာမဆိုတော့ကံပုဂ္ဂိုလ်ဝိသေသနာဆိုတော့ကိရိယာဝိသေသနာပြပြီးရွေးဟုတ်တယ်မလားနော်မိဂရကရဏကာမဝိသေဤလေးတွေမှတ်လေပုပ္ပန္နူအဲဒါပုပ္ပန္နူတန်နေမှာအနည်းဆုံးစကား၄ချက်ရှိပါတယ်တဲ့ဒီချက်ဆိုတာကတော့မိဂရနိဂရနေလိဂရသနာဒီလိုနော်ဒီလိုကာတိဝကြဖြင့်ဟောကရဏဟောနော်ကမ္မဝိသေကမ္မဆိုရင်ဘာကိုဟောကမ္မဝိသေသာဝိသေသနာဆိုတာကပြပြီး၍တော့ဆိုပြီး၍ဝိမ့်ပြီး၍ဟောပြီး၍အဲ့ဒီလိုလို့ဒီတို့ကျေကာလိဝကြဖြင့်ဘာကိုပြပြီး၍အဲ့ဒီချက်လေးချက်ပါမှာဘုဗ္ဗနုတန်နေခင်ကညီတယ်လို့ပြောမှာနော်အပရနုတန်နေကြတော့အပရနုတန်နေကြတော့ခင်ကက၈ချက်တည်းပြောမှာတချို့တော့9ချက်လို့ရှိပါလေအာတံဝံကံတံပရနှင့်အာဆိုတော့အာဒါရအခုခါ၌အာတံဝံကံသံဃံသံဘံဘုတ်နော်အာတံဝံကံကံဘုတ်သံဃံအာတံဝံကံသံဘံနှင့်တုံလျံဝိသေအာတံဝံကံသံဘံနှင့်တုံလျံဝိသေတထွေကက်ကံအာတမံကံတံပရာနှင့်တုံယံဝိသေတထွေကက်ကံကရိယာရှစ်တံပရာနုအာတမံကံတံပရာနှင့်တုံယံဝိသေတထွေကက်ကံကရိယာရှစ်တံပရာနုအာတမံကံတို့သံဃာမထေဘဲနဲ့အာဓာရနဲ့ကံတန်းသွားလဲရပါတယ်ဆိုပြီးခုနှစ်ချက်လို့သုံးတာလည်းရှိတယ်အတူတူပဲအာဓာရကံနော်အာတံဗံကံနောက်ကနေပြီးတော့ခုနကုန်းနဲ့ထည့်လိုက်ပြီးပြီကွာအာဓာရကံတံဗရံနဲ့တုံယံဝိသေတိကက်ကံကရိယံအဲနောက်ထံခုနကုသူကြတော့ရှစ်တံပရာနုမဟုတ်တော့ဘူးနဲ့ဘယ်လိုဖြစ်သွားမှာလဲနောက်ထံခုနကုဒီတော့ထည့်ရင်းလည်းရေးပေါ့အာဓာရကံတံဗရံနဲ့အာဓာရကံတံဗရံနဲ့အာဓာရကံတံဗရံနဲ့တုံယံဝိသေတိကက်ကံကရိယံနောက်ထံခုနကုအနုတန်လေးနဲ့ပတ်သက်ပြီးတော့အနုတန်လေးဆိုတာအဆက်ဆက်ကိုပြတာပါအနုတန်လေးတန်လေးဆိုတာဆက်ဆက်တာဟုတ်တယ်မလားအနုတန်လေးနော်ရှေးစကားနဲ့နောက်စကားကိုဆက်ဆက်ပြတာအဲ့ဒီအနုတန်လေးမှာပုဗ္ဗအနုတန်လေးအပရအနုတန်လေးဆိုပြီးအနုတန်လေးဘယ်လိုမျိုးပါလဲနှစ်မျိုးပါပါတယ်အဲ့ဒီပုဗ္ဗအနုတန်လေးရဲ့အင်္ဂါက၄ချက်ရှိတယ်အပရအနုတန်လေးရဲ့အင်္ဂါက9ချက်7ချက်ရှိတယ်အဲ့ဒါလေးကိုစုံအောင်ပြအောင်အခေါက်တော့ထူလိုက်ရင်ဒါပြီးသွားတာပါနော်ဒီတက္ကရဏကမ္မဝိသေလေးတွေမှတ်လေပုဗ္ဗအနုအာတံဗံကံတံဗရဏိတုံယဝိသေတုံပြေဝိသေနော်ဒုမရိကရဏဝိသေသနာပြောတာနော်တုံပြေပုတ်ရဲ့ဝိသေသနာပုတ်ရဲ့နော်
လုံလဝိသေတဖေကက်ကံကက်ဆိုတာကတုဘောပါကံဆိုတာပါလဲကမ္မကတဘုကံဘုပရိယံကရိယာဘုပဲရှစ်တံပရာဏုပရာဏုတန်နေပါမယ်ဆက်လို့ရလဲရှစ်ခုလို့ပါတယ်ဆိုပြီးတော့เนาะအဲ့ဒီလိုပြောပါတယ်အဲနောက်တစ်မျိုးကတော့ပါတယ်လဲဆိုတော့เนาะအာဒါရကံအာဒါရဘုရဲ့ကံဘုရဲ့သံပရာရဲ့၃ခုနောက်ကကရိယာရဲ့ကတရဲ့ကံရဲ့နောက်၃ခု၆ခုအလဲကောင်းတုံနဲ့ဥဒိတနာဆိုတော့နှစ်ခုလဲနှစ်ခုတုံနဲ့တုံလိုက်ကနာဥဒိတနာပြောတာပါเนาะတုံလိုက်ကနာဥဒိတနာရဲ့ဆိုနှစ်ခုလဲနောက်ခုနှစ်ခုပေါ့เนาะ၈သုံးခုနောက်၃ခုအာဒါရကံသံပရာနဲ့တုံနဲ့ဥဒိတတိကကံကရိယာနောက်ထပ်ခုနှစ်ခုဆိုပြီးတော့အပရာနုတန်ဒီမှာအင်္ဂါ၈ချက်သုံးလဲရတယ်ခုနှစ်ချက်သုံးလဲရတယ်เนาะအဲကံဘုတ်ရဲ့တန်ပံကိုထည့်တာပေါ့အဲဆိုလိုတာပုဗ္ဗန္နုတန်နေမှာဤသို့ပါဠိဝါကျဖြင့်ဟောဤသို့တခုပါဠိဝါကျဖြင့်တခုဘာကိုပြပြီး၍ဘာကိုကမ္မတခုပြပြီး၍ဒါပါလေဒီသေသနာဟောယခုခါ၌เนาะယခုခါ၌အဘယ်ဤဘာကိုဟောပြီလားเนาะပါဠိဝါကျဤเนาะပါဠိဝါကျဤအဘယ်ဘယ်ကိုဟောခါကိုဝါကျဤเนาะဒီတန်လီကရဏကိုအဘယ်ပုတ်ဤနိဗ္ဗာန်ကိုဘယ်ဘုရားဝဆနထကိုဘယ်ဘုရားရာကောက်ကိုဟုတ်တယ်မလားဘယ်ဘုရားရာကောက်ကိုပြခြင်းမှာဟောနော်ဟောပြခြင်းမှာဒုလရိကရဏဝိသေသနာဆိုအလိုရှိတော်မူသောသာရဆရာတိနော်အလိုရှိတော်မူသောဝိသေသနာဒုလရိကရဏဝိသေသနာပြောသာရဆရာတိမြတ်စွာဘုရားတိဓာတိဆိုပါလေတတော်ဘယ်ပုဂ္ဂိုလ်ဘယ်ဝကြကိုဆိုတာပါမြင်ပါလေကံမိတော်မူဤဆိုပါလေကိရိယာကိရိယာနော်သူပုတ်နေတာပြောတယ်နှုတ်ပြတော်တို့နေပါလေသူကတ္တရေကံဒီကရိယာအသုံးလုံးတွေကောင်းလောက်အောင်လည်းလည်းလေးပါဖြစ်နေနောက်ကြနေလို့မှတ်နေတာဟိုကဆိုချောနေတော့နော်အဲ့ဒီလိုပဲသွားတယ်ဒီတို့နော်ဒီသဒ္ဒနာနဲ့စပြီးတော့အဲ့ဒီလိုမှတ်တယ်နော်ဒါဆိုလူတန်တွေရသွားပြီနော်ရှင်းနောက်နော်ရှင်းနောက်ဆက်ကတက်ထွက်လာမှတ်ပါလူတန်တွေဒီတက်ကရဏကာမဝိသေလေးတွေမှတ်လိုက်ဖို့ပါလို့အာတမငံသံဗရာနဲ့ဒုံငံဝိသေတိကကံကရိယာရှစ်တံဗရာနဲ့အာဒါရကံသံဗရာနဲ့ဒုံငံဝိသေတိကကံကရိယာနောက်ထံခဏကူနာမလောဘမြေနောက်ဆက်ကတထွက်လာမှတ်ပါနုဒံလေးမိဒကရဏာကမ္မဝိသေးဤလေးတွေမှတ်လေပုဗ္ဗန္နုအာတံပကံသံဗရာနေဒုံလေယဝိသေးတွေကကံကရိယံရှစ်တံဗရာနုအာရာရကံသံဗရာနေဒုံလေယဝိသေးတွေကကံကရိယံနောက်ထပ်ခုနှစ်ခုရှင်းနောက်ဆက်ကတထွက်လာမှတ်ပါနုဒံလေးမိဒကရဏာကမ္မဝိသေးဤလေးတွေမှတ်လေပုဗ္ဗန္နုအာတမကံသံဗရဏေဒုံလေယဝိသေးတွေကကံကရိယံရှစ်တံဗရာလူအာရာရကံသံဗရဏေဒုံလေယဝိသေးတွေကကံကရိယံနောက်ထံခုနှစ်ခုဟုတ်ပြီတဲ့နော်နောက်နော်လူသောပု္ပ္ပာသောရဏဆိုတာဘာကိုခေါ်ရလဲသောရဏမှာပါဝင်တဲ့စကားရက်ဒီနော်သောရဏမှာပါဝင်တဲ့စကားရက်ဒီ၅ချက်စကားလုံး၅စကားမျိုးစား၅ခုပါပါလိမ့်မယ်နော်အာလောကတ္တထဝနာနဲ့ပု္ပ္ပာအာဝေါ၅ပါးမြော်မိတ်တော်သောရဏအာလောကတ္တအာလောဘုအရှင်သာဂရဆရာသည်ဟုတ်တယ်မလားဆရာဆိုတာကခေါ်လိုက်တာအာလောကတ္တဆရာသည်ဆိုပါလေကတ္တဘုအာလောကတ္တထဝနာနဲ့အာလောကတ္တထဝနာနဲ့ထဝနာဆိုတာကိုကပြောခြင်းလို့ပထမဆုံးခြိတံလုပ်လိုက်တာသူဘာလုပ်တယ်မဟုတ်လားနော်အားမျိုးတွေနော်အာလောကတ္တထဝနာနဲ့ပု္ပ္ပာအာဝေါ၅ပါးမြော်မိတ်တော်သောရဏအလုကတ္တာထပနာနှင့်ထပနာဘာဘုရားဆိုတော်မူဤဟောနော်အလုကတ္တာထပနာနှင့်ပု္ပ္ပာအာဘောအာဘောဘာဘုလည်းပြဆိုခြင်းနေသည်မဟုတ်ပါလောဒါပါလေအာဘောတဲ့နော်ပု္ပ္ပာကတော့နော်အဘယ်ကနော်အာကာတိဝကြကဘေဝဏီဘေပုတ်ဤအခွင့်ကဘေဝဏီဓမ္မတွေလာမှာပေါ့အလုကတ္တာထပနာနှင့်ပု္ပ္ပာအာဘော၅ပါးမြောင်မိတ်တော်ဆောရတာမြင်းစီးခြင်းမှာတော့ပု္ပ္ပာကိုအရင်လုပ်ကြတာနော်ဥသာမိကပါလာတာလေအာဘောနှောင်းခစ်တွေမှာတော့အာဘောဝင်သုံးတာများပါလေအာဘောကြီးကပါလေဥသာဒါတော့ပြဿနာမရှိဘူးအစဉ်ပြေလို့သုံးကြတယ်ဟုတ်ပြီလားအာလောကတ္တထာဝနာနဲ့ဥသာဘော၅ပါးမြောက်မိတ်တော်သောရဏတဲ့နော်ဒါကပါလေသောရဏဘာမနှစ်ချက်လဲ၅ချက်အာဥသာကြတော့၄ချက်ပဲဖြစ်သွားမယ်အာလောကတ္တထာဝနာနဲ့အာလောကတ္တထာဝနာနဲ့ဥသာ၄ချက်အာဘောဖြုတ်လိုက်ပေါ့၄ချက်ပဲအာလောကတ္တထာဝနာနဲ့ဥသာ၄ချက်စင်္ဃာဆက်ပု္ပ္ပာလေးချက်စင်္ဃာဆက်အာလောကတ္တထဝနာနဲ့ပု္ပ္ပာလေးချက်စင်္ဃာဆက်ပု္ပ္ပာကျန်တဲ့ခေါ်တည်းတဲ့အာလောကတ္တထဝနာနဲ့ပု္ပ္ပာလေးချက်စင်္ဃာဆက်ပု္ပ္ပာကျန်တဲ့ခေါ်တည်း
家娃夫妇掌管户。家娃夫妇掌管户。那是不必要这个的。啊，谁敢买？喏，你等你菩萨说了那必要这个，就不能吃嘞。对钱的，那不要话，我们找嘛，我们买些物业这个，给家里带出来过，我家亲的。
ကိကရိယာဖြစ်စေအာချက်ကိရိယာဖြစ်စေရှိတယ်ထင်ရှားလို့မထည့်တာပဲဖြစ်မယ်နော်ဘူရင်းနေရတာဘာလို့ရမှာလဲရှိကိုရှိရမယ်နော်မရှိဘူးဆိုတော့ဘာလို့ရမှာလဲထည့်ပြရမယ်ဒါမျိုးပဲအဲ့ဒီလိုဝေါ်ကြလေဆိုတာရှိတယ်အဲ့ဒီဝေါ်ကြလေကိုသူကတန်တက်တော့မဆိုဘူးတက်ခင်ဒီဝေါ်ကြဟာဘလို့ဝေါ်ကြအမျိုးသားလေနော်သူတို့ရဲ့သဘောအဓိပ္ပာယ်ကိုကြည့်ပြီးတော့အမိညာမတွေတတ်မှတ်ထားတာပါနော်သူတို့ရဲ့ဝကြရည်ရဲ့ရှင်းအောင်ဆက်ဆက်ပုံသဘောအဓိပ္ပာယ်တွေကိုကြည့်ပြီးတော့ဝကြနံမီတွေဆိုတာဖြစ်လာတာဟုတ်ပြီလားဒါပေမဲ့နောက်ပိုင်းနေမှာကျတော့သူကလေ့လာတဲ့အခါမှာကျတော့ဝကြအမီအဲ့ဒီဝကြအမီရဲ့စီးမင်းတွေကိုအခြေခံပြီးတော့သူတို့ရဲ့ရှင်းအောင်ဆက်ဆက်ပုံတွေကိုနှစ်ခုကြည့်ကြည့်ဝကြအမီတွေကိုသူကအရင်မှတ်ထားတယ်ပက္ခန္ဒရာဆိုရင်တစ်ခုမြတ်တစ်ခုပြရင်မှတ်ကြတော့ဒါပက္ခန္ဒရာပဲသောရဏဝေရှိဆက်လက်ပြရင်ဝကြရမပဲကိုကြီးနဲ့နှစ်ခုပေါ်လို့ထောင်းချက်ပြရင်ဝိထာရပဲနောက်ရှိဝကြရဲ့အကြောင်းတရားကိုပြရင်ကာရဏဝေါ်ကြပဲအကျိုးတရားကိုပြရင်ဘလဝေါ်ကြပဲရှိဝေါ်ကြကိုနော်သဘာဝလေးအာဂမလေးနဲ့ခိုင်မြဲအောင်ပြပြရတယ်ဆိုရင်ဉာဏ်နဲ့ကာရဏဝေါ်ကြပဲဟုတ်တယ်မလားရှိဝေါ်ကြရဲ့ဆန့်ကျင်ဘက်ကိုပြရင်အနောယဝေါ်ကြပဲအလျော်ကိုပြရတယ်ဆိုရင်အဆန့်ကျင်ဘက်ကိုပြရင်ဓာတိတွေကပဲအလျော်ကိုပြရတယ်ဆိုရင်အနောယပဲဆိုအဲ့ဒီအသုံးဆုံးတွေကိုတို့ကပြနေတာနော်မူရင်းဝေါ်ကြကျမ်းတွေမှာတော့ဝေါ်ကြနာမည်တွေကိုတို့အနည်းဆက်ဆုံးပြီးမှလေ့လာလို့ရတယ်ဆိုတော့ခန္ဓာဗရဏမှာစပြီးတော့လေ့လာတာနော်ကနဗရဏမှာတော့ဝဋ္ဌနံမီတွေစပြီးတော့သုံးတယ်နော်ကနဗရဏမှာတော့ဝဋ္ဌနံမီတွေဆိုတာဘယ်လိုသုံးတယ်နော်ဝဋ္ဌရမပက္ခတံဒီပါကတိလေးလိဒီစကားဆိုရောနော်ပထမဆုံးသူကဝဋ္ဌမူရင်းဝဋ္ဌမိန်တစ်ခုကိုသူကထုတ်တယ်ဝဋ္ဌရမဝဋ္ဌနော်ဝဋ္ဌရမပက္ခတံဒီပါကတိလေးလိဒီစကားနော်ဝဋ္ဌရမဝဋ္ဌဝဋ္ဌရဲ့သဘောတော့သူကဒီမှာဝဋ္ဌစံတဲ့စံထွက်တွေဆက်စံနီးနေနဲ့လေ့လာပြီဆိုရင်သဇဏီနဲ့လေ့လာမှာဝကြပြီเนาะတွဲလိုက်ရှိတယ်စုံတွဲသူ့မှာတွဲဘက်အများနဲ့ရှိတယ်တွဲဘက်မရှိတဲ့ဝကြရည်လို့ရှိတယ်လားရှိဘူးလို့သဇဏီရအဲ့ဒီလိုမှာเนาะအဲ့ဒီတော့ဝကြရမဝကြဝကြရမဝကြဆိုတာသောရဏဘုရှိပြီဆက်လက်အာထုတ်ကြဟုတ်ပြီလားဆက်လက်အာထုတ်ကြလဲဆိုတော့အာထုတ်ခဲ့ပြီးတဲ့ဝကြဆိုတာမရှိဘူးလားရှိတယ်ဒါကြောင့်ဝကြရမဝကြနဲ့တွဲဘက်နေနဲ့ဘယ်လိုသုံးရမှာလဲဘာဝရကြဝကြကိုယ်ဟာဆက်လက်အထုတ်ပြတယ်ဆိုတော့ကပြစ္ဆုတ်ပန်နဲ့သုံးတယ်ဆိုတော့ကအတိတ်ကြီးလို့ပြစ္ဆုတ်ပန်လာတာဟုတ်တယ်မလားဒါကြောင့်အထုတ်ခဲ့ပြီးတော့ဝကြအာရတဝကြလို့သုံးတယ်ဝကြနာမှာပက္ခန္ဒရနော်ပက္ခန္ဒရအဖို့တစ်ပါးကိုပြတယ်ဟုတ်ပြီလားတစ်ခုပြီးမှတစ်ခုပြတယ်တစ်ခုပြတယ်ဆိုတော့ကရှေ့ကတစ်ခုကပြခဲ့ပြီးလို့ဒါကြောင့်ပက္ခန္ဒရဝကြနဲ့တွဲဖက်ပြီးတော့ဘာဝကြရှိမှလဲပက္ခဝကြဟုတ်ပြီလားဝကြနာမှာပက္ခဓန်လီဓန်လီကရဏဝကြဓန်လီခိုင်မြဲအောင်ကရဏပြုလေအာဂုံအာဂုံနဲ့ပဲဖြစ်စေသဘောတိပဲနဲ့ပဲဖြစ်စေအာဂုံပါဠိနဲ့ပဲဖြစ်စေသဘောတိပဲနဲ့ပဲဖြစ်စေခိုင်မြဲအောင်ပြုပြတယ်ခိုင်မြဲအောင်ပြုပြတယ်ဆိုတော့ကနော်ခိုင်မြဲအောင်ပြုတတ်တယ်ဆိုတော့ကရှေ့ကဝကြဟာမခိုင်မြဲလို့ဟုတ်တယ်မလားခိုင်မြဲအောင်ပြုတတ်တယ်ဆိုရင် तू ကပြုလုပ်တတ်တဲ့ဝကြဆိုရှေ့ကအပြုခံရတဲ့ဝကြခိုင်မြဲအောင်အပြုခံရတယ်ဒါကြောင့်ရှေ့ကသူ့ရဲ့တွဲဘဝကြကိုဘယ်လိုသုံးပါလဲဒါလိယဝကြဟုတ်ပြီလားဒါလိကရဏခိုင်မြဲအောင်ပြုတတ်တယ်ဆိုတော့ရှေ့ကကောင်းခံရပြီခံရအောင်ပြုခံရတယ်အဲ့တော့ဓာလိကရဏဝေါ်ကြဆိုတော့ဝေါ်ကြနဲ့တွဲဘက်ကိုဘယ်လိုသုံးမှလဲဓာလိရဝေါ်ကြဘောဓိပေနေနဲ့စဉ်းစားလဲမအောင်လို့ဒီလိုစဉ်းစားအောင်ဟောဒီဝေါ်ကြကိုဓာလိကရဏလို့ပြောရင်ဘယ်ဝေါ်ကြကဓာလိရဖြစ်မှာလဲဘယ်စကားရက်ကဓာလိရဖြစ်မှာလဲဘယ်ဝေါ်ကြကိုဘယ်စကားရက်ကိုခိုင်မြဲအောင်ပြုလာလဲအဲ့လိုရှင်းအောင်ဆက်ပြီးတွေးရဟုတ်ပြီလားဝေါ်ကြကမှသောရဏဝေရှိဆက်လက်တက်ကြရတယ်ဆိုရင်ဘာဘာဘယ်လိုသောရဏဝေရှိတာလဲနော်အဲ့ဒီလိုမျိုးလေးရှင်းအောင်ဆက်ပြီးတော့တွေးရအမဒါဝကြခွဲတယ်ဝကြအမိပေးတယ်ဉာဏ်ကတိုးတက်တာနော်အာပါကတိဆိုတာကတော့ပါကတိဆိုတာဥပမာတွေနဲ့ထင်ရှားအောင်နော်ပါကတိမူရင်းကတော့အပြည့်စုံစီရတော့ဗလားတက်ပါကတိကရဏဝကြနော်တက်ပါကတိကရဏဝကြတန်သူရှိကကရရဲ့ကိုပါကတိကရဏပါကတိပါကတကရဏပါကတဆိုထင်ရှားအောင်ကရဏပြုတာနော်ကရတဲ့နဲ့တွဲတဲ့အတွက်ကြောင့်ရှိကပါကတိဆိုပြီးလာတယ်နော်ရာဟာမိဝနာကမောဘုဂရေတုဘုဒ္ဓကရတာနောက်မှာဆိုရင်ရှေ့ဘုံနဲ့တွဲတဲ့ခါမှာတောက်ဘုံကအလားတော်ဣဝန်လာတယ်ဟုတ်တယ်မလားတုံတိဘုဒ္ဓနောက်ကဘုဒ္ဓနဲ့တွဲတဲ့ခါတုံတိရှိတယ်ဟုတ်တယ်မလားဒါမျိုးတွေပေါ့နော်အဲ့ဒီလိုလာပါတယ်ဒါကြောင့်နောက်တက်ပါကတိကရဏဝကြတက်ပါကတိကရဏဝကြတန်သူရှေ့ကဇာကရကိုပါကတကရဏပါကတိကရဏဖြစ်ဆောင်ပြီးတယ်ဆိုအဲ့ဒီလိုဒီပဲမှတ်ပါတက်ပါကတိကရဏလို့သတ်မှတ်လိုက်တာနဲ့ရှေ့ကဝကြသည်ခုတက်ပါကတိကရဏလောက်တော့မဖြစ်တော့ဘူးလေမထင်ရှားတော့အဲဒါသူ့ကိုတွဲပတ်နေတယ်ဘာလို့သုံးတာလဲအပါကတလို့သုံးတာရှင်းအောင်ထောက်ဆပြီးတော့အကျယ်ချဲ့ကြတဲ့ဝေကြလောက်တော့မထင်ရှားတော့ဘူးပေါ့အဲကြောင့်အပါကတလို့သုံးတယ်
့ပေါ့မြန်ဆရာတို့ကလူမှုစုတန်းဖတ်ကြတော့အပိကစာပေမှန်တဲ့ညဟာမထင်ရှားတာတော့မရှိနိုင်ဘူးဗရိယတာမရှိတဲ့အတွက်ကြောင့်အပကတဝကြတော့မသုံးသင့်ဘူးပါညာနဲ့ပြောတော့ပေါ့နော်လက်ခံတဲ့ပုဂ္ဂိုလ်ရဲ့ညာလို့ဆိုတော့အချင်းချင်းသူ့ဟာသဘောပေါက်တဲ့လူကတော့ဒေးဒေးဒေးတိုင်းမှန်းပြောလိုက်တာနဲ့ညာပေါက်တယ်ပေါက်သွားတာဟုတ်ပေါက်တယ်မလားမထင်ရှားဘူးဆိုတာပြောလို့မရဘူးခိုက်တာအပကတဝကြကြီးမကောင်းဘူးပါညာထားတွဲဘက်နေနဲ့မထားသင့်ဘူးပေါ့နော်ခုကတော့ဒီပါဠိတော်ထာဂရာရဲ့အနက်ဒိဋ္ဌိထင်ရှားတာမထင်ရှားတာကိုပြောတော့မဟုတ်ဘူးဝကြအမည်တွေကိုတို့ကစဉ်းစားနေတာရှေ့ကိုထောက်မယ်ဆိုရင်နောက်ကဟာသည်နောက်မထင်ရှားတဲ့အတွက်ကြောင့်ပါတယ်လေအပါကဒဝကြအပါကဒဝကြတပါကတိကရဏနဲ့တွဲတဲ့ဝကြကိုလို့သုံးပါလေအပါကဒဝကြဆိုပြီးတော့၄မျိုးရှိပါတယ်နော်ဝကြလာမှာပကတလေးပါကတိ၄နေဒီကကနောက်တစ်ခုရှိသေးတယ်ကျင့်ကြံကြောင်းကျိုးအယူအထူးချီးကျူးပြည့်နေလျော်ဆန့်ခြင်းငါရင်တို့ဝကြကနဗရဏမှာတော့ဒုဝကြဆိုဒုက္ခဝကြအစုံအတွဲလိုက်ဝကြနော်အတွဲလိုက်ရကြတယ်ကျင့်ကြံကြောင်းကျိုးအယူအထူးချီးကျူးပြည့်နေပျော်ဆန့်ခြင်းငါရင်ဒုဝကြနော်ကျင့်ကြံကြောင်းကျိုးအယူအထူးချီးကျူးပြည့်နေလျော်ဆန့်ခြင်းငါရင်ဒုဝကြကျင့်ကြံနော်တွဲကြောင်းကျိုးတွဲအယူအထူးတွဲချီးကျူးပြည့်နေတွဲပျော်ဆန့်ခြင်းတွဲဆိုပြီးတော့နော်အတွဲ၅တွဲရှိပါတယ်တဲ့နောက်တဲ့ကနဗရဏမှာလာတဲ့ခါတွေပါကျင့်ကြံဒီပိသာဘကွာသင်္ခေပနဲ့ဝိထာရနော်ရှေ့စကားနဲ့နောက်စကားရဲ့သင်္ခေပဝိထာရဆိုရင်ဒီစုံတစ်ခုသောအဓိပ္ပာယ်ပေါ်မှာမူတည်ပြီးတော့ဖွင့်ဆိုနေတယ်ဒါပေမဲ့ရှေ့ကစကားကနည်းနည်းလေးအထင်ရှားဘူးနောက်ကစကားကျတော့ထင်ရှားသွားတယ်ဟုတ်တယ်မလားအဲဒီမှာဆိုရင်ကျင့်ကြံဆိုဝိထာရဝကြပါမယ်အပေါ်မှာတပ်ပါကတိကရဏပါမယ်ဟုတ်ပြီလားအတပ်ပါကတိကရဏတော့ဥပမာနဲ့ချဲ့တာကိုတပ်ပါကတိကရဏလို့ခုသိချနယ်ပယ်ခွဲပေးလိုက်တယ်ကျန်တဲ့တယုတ်ချဲ့လို့အာကာရချဲ့လို့ဘလုံးနည်းနဲ့ပဲချဲ့ချဲ့ခြေရာမှန်တယ်ကိုဝိထာရကသိနေတယ်ဟုတ်ပြီလားဒါနာမည်ပေးရင်ဝိထာရသုံးရမယ်ကပ္ပဂရိကရဏဟုတော့သူ့ကိုဘောင်းကပ်ပေးတာဥမာနဲ့ချက်ရင်တော့မိနာမည်ခံဟုတ်ပြီလားတန်တဲ့ဘာနီးနဲ့ပဲချက်ချက်ကနာမည်ခံမယ်ဘယ်လိုသူကအဲ့လိုဝင်ခွဲထားတာနော်ချင်းချင်းကြောင်းကျိုးကြောင်းကျိုးဆိုရင်ဒီကြားမိတာပါအကြောင်းဆိုရင်ကာရဏဝကြအကျိုးဆိုရင်ပါလေပလာဝကြနောက်အကြောင်းကျိုးအယုအထုအယုဆိုတာကသာမညာဝကြအထုဆိုတာကဝိသေသဝကြနော်ဟုတ်ပြီလားသာမညပါမန်အဘိဓေဘာမှအထင်ရှားလို့ရတယ်သာမညဖွင့်စီသာမညဝကြသာမညဝကြသူဝကြနာမည်လေးပေးတာကရှင်းတော့ထွက်ထွားပြီးတော့ပေးတာနော်တခုတည်းနေရတာနာမည်ပေးလို့မရဘယ်ဝကြပဲဖြစ်ဖြစ်သာမညလို့လည်းပြောလို့မရဝိသေသလို့လည်းပြောလို့ရပါမလားမရဘူးသူတို့နှစ်ခုရှင်းတော့အဘိဓေတစ်ခုပေါ်မှာမူတည်ပြီးတော့ဖွင့်ဆိုချက်လေးကိုရှင်းတော့စဉ်းစားကြည့်ပြီးတော့ဒီအဘိဓေကိုနေရာကဒီလိုလေးသာမန်မဲ့ဖွင့်နေတာကြောင့်သာမညဝကြဟာနောက်ကစကားရဲ့ကြတော့ဒီလိုသာမန်နေမကတော့ဘူးတေယုတ်တွေပါရင်ညာရင်းနဲ့စသည်ဖြင့်ချက်လာပြီးအာကာရတွေစသည်ဖြင့်ထိရှောင်းအောင်ပြုထုပြုလာပြီဆိုရင်ဒါဝိသေသဝကြဒါမျိုးတွေသုံးတော့ဗာမညာဝကြဝိသေသဝကြပြည့်ညေတောင်းတွေအယုထုချီးကျူးပြည့်တယ်နော်ဇုံတစ်ခုကိုချီးကျူးတယ်ဆိုရင်ဒါသမ္မာဝနာဝကြကဲတဲ့ပြည့်တယ်လို့ဆိုပါလေအာဟာဝကြဖျော်ဆန့်ခြင်းနော်အလျော်ကိုပြတယ်ဟုတ်လားသာမန်နာဖွင့်ဆိုတဲ့ကောင်မှာအလျော်နီးနဲ့ဖွင့်ဆိုတဲ့အနှောင့်အယှက်နီးနဲ့ဖွင့်ဆိုတယ်လို့ခေါ်တာပေါ့အလျော်နီးနဲ့ဖွင့်ဆိုရင်ပါလေအနှောင့်အယှက်ဝကြနော်ဆန့်ကျင်မဲ့နည်းနဲ့ဖွင့်ဆိုရင်ပါလေဓာတိတွေကဝကြအကျင့်ကြံကြောင်းတို့အယုထုချီးကျူးပြည့်တယ်ပြီးတော့ဆန့်ကျင်ငါးရင်ဒုဝကြဆိုပြီးတော့ကနဗရဏမှာတော့အဲ့ဒီဝကြ18မျိုးပေါ့14မျိုးသူ့အတွဲတွေထည့်ပေးလိုက်ရင်18မျိုးဒါကိုမှတ်ထားဖို့လိုတယ်ဝကြရမ္မပက္ခဒံလီပါဂတိလေးလေးဧကကအကျင့်ကြံကြောင်းတို့အယုထုချီးကျူးပြည့်တယ်ပြီးတော့ဆန့်ကျင်ငါးရင်ဒုဝကြနော်အဲ့ဒီလိုမျိုးရှိတယ်ဒါပေမဲ့ကနာဗရဏမှာမပါဘဲနဲ့ခုနောက်ပိုင်းတွေမှာသုံးနေတယ်သို့သော်ကျန်တဲ့ကျန်ထွက်မှာသုံးလိုက်တယ်ပုပ္ပနုတန်လေးဝကြအပရာနုတန်လေးဝကြမရှိဘူးလားရှိတာပဲအနေပင်းတော့လည်းသုံးခဲ့တယ်အာကာရဝကြအာကာရဝန္တာဝကြအဲ့လိုလည်းမရှိဘူးလားရှိတယ်အနေပင်းတော့သုံးခဲ့တယ်နိယမဝကြအာနိယမဝကြသံမိုးတွေမှာသုံးမယ်ပု္ပ္ပာဝကြဝိသေသနာဝကြဟောအဖြစ်တဲ့နေရာမှာသုံးမယ်သောရဏဝကြပရိဟာရဝကြဟုတ်တယ်မလားအဲ့ဒီလိုတွေလည်းပါဠိတော်မှာတို့ကသင်တော်တယ်လို့ဒါတွေကိုလည်းတွားပြီးတော့သုံးပါလိမ့်မယ်။သောရဏဝကြ၊ပရိဟာရဝကြ၊ပု္ပ္ပာဝကြ၊ဝိသေသနာဝကြ၊နိယမဝကြ၊အနိယမဝကြ၊အာကာရဝကြ၊အာကာရဝန္တာဝကြ၊ပုဗ္ဗံဥဒ္ဒဏေဝကြ၊အပရာဥဒ္ဒဏေဝကြ။ဟုတ်ပြီလား။နော်။အဲနောက်ပြီးတော့မှအဲဟိုတွေမှာဆိုရင်ဉာဏ်တုံးနဲ့ဥဒေသနေဒေသ၊ဥဒေသကအချင်းကောင်းဆင်းနေဒေသကပါလေ။ဟောမာတိကလမ်းညွန်ကောင်းတယ်မာတိကနောက်ကဒရပါစင်းနေမာတိကနဲ့တွဲရပါလေ။ဒရပါစင်းနေဟုတ်တယ်မလားဒီမာတိကသိခဘူးတွေကိုကြတော့မာတိကဆိုပြီးတော့ကောင်းတဲ့နေရွယ်လေးဟုတ်တယ်မလားမိန်းနေပြတာအဲဒါဗရဘသမီးကဘေတော်ဒီဘေကုဘေသာတိုင်းဒီဘတော်ဒီဘေကုလာတော့တာဟုတ်တယ်မလားအဲ့လိုမျိုးတွေကြတော့မာတိကဝကြနဲ့အဲ့လိုစကားမျိုးတွေကြတော့ဗာလဲမာတိကဝကြဝ
ဘာသာပါစီဝါကြာအာဥဒိတာဝါကြာနေဒိတာဝါကြာဒါမျိုးတွေလည်းရှိဘူးလားရှိပါတယ်အာဏိကုံဝါကြာလို့ရှိရင်ဏိကုံဝါကြာရှိခဲ့တယ်ဆိုရင်ရှိကဏိကုံအချုပ်ခံရမယ်ဏိကပိတ္တဘဝါကြာဆိုတာလည်းရှိဘူးလားရှိရှိတယ်ဆိုရဲသဘောလေးတွေလည်းမှတ်သားထားပါအစုံတိုင်းမှာဝကြရမဆိုတဲ့စကားလုံးကိုပဲဖွဲ့ပြီးတော့သုံးတာဝကြရမကိုဥပနိယတာဟုတ်ပြီလားဥပနိယတာဝကြလို့လည်းသုံးတာမျိုးတွေလည်းရှိနေမယ်ဓာလိကရဏဝကြတွေကိုလည်းပါရကဝကြလို့ညာပကဝကြလို့သုံးတာမျိုးမရှိနိုင်ဘူးလားရှိနိုင်တယ်နော်ဘောနုနဲ့ရိုးအချိန်ကဆက်ကြရကဝကြခွဲမျိုးသားမျိုးတွေဖက်ပြီးတော့ဖက်ခဲ့ပေါ့နော်ဟိုညက်ရှုနဲ့ဟိုပါဠိပါဠိညက်ရှုနဲ့ဖက်နေတယ်ဆိုရင်ဓမ္မစီရညက်ရှုလို့ဟာမျိုးနဲ့လည်းတွဲပြီးတော့ဖက်ခဲ့မယ်ဆိုရင်ဝကြနာမည်ပေးတာလေနော်ပြန်ပြန်တော့ပါလိမ့်မယ်အဲ့ဒီဝကြနာမည်ရှင်းအောင်ထောက်စာအကြောင်းပြတာတွေလည်းဆက်ဆက်မိသွားလိမ့်မယ်အဲ့ဒါတွေရင်းကြည့်တယ်အဲ့ဒါတွေမပါဘဲနဲ့ကြံတက်ရမယ်ဆိုရင်အရင်ပြန်မှန်းနဲ့မှန်ကုန်လို့မလုပ်ဘူးပါဠိကတိပါဠိရေးဝင်ရင်းတွေဘလောက်ရရငွေကမှအိပဲလွဲနေပြီဆိုရင်မောင်းလို့စဉ်းစားတော့ဟုတ်တော့မှာဒါကြောင့်ဒီမှာကြံတက်ကလည်းညာသာပါတယ်အဲ့ဒါတွေကိုအချိန်ကစအဲ့ဒီလေ့လာထားပါကျုံနဲ့ပြန်ကြံတက်တော့